အားလုံးမင်္ဂလာပါ Samsung A04E entry smartphone အသစ်လေးကို unbox လုပ်ပြီးကြည့်လိုက်ရအောင်ပါ Galaxy A04E ပါဘာတွေပါလုံးကြည့်အောင်ကျွန်တော် user guide ပါပါမယ်A04E notch နဲ့ပဲလာမယ်30 megapixel ရှိတဲ့ camera battery 5000 mAh ပါ quick charging တော့မပါပါဘူးအသားနာ design အနေနဲ့ကတော့ဘာမှထွေထူးပြောစရာမရှိဘူးA04 ဒီ budget smartphone line ထဲမှာမြင်တွေ့နေကြအတိုင်းပဲဒီ plastic frame plastic band နဲ့ပဲအသုံးပြုထားတယ်နောက်ဒီမှာတော့ဒီ texture လေးတွေတော့ grip texture လေးတွေဒါဆွဲထားတာတော့ရှိတယ်တိတ်ပြီးတော့မသိတာဘူးနောက်လက်ရထင်တဲ့အရန်ထင်သေးတဲ့အသားတော့မဟုတ်ဘူးပေါ့နော်နောက်ကplastic frame plastic back ပဲနောက်ဒီမှာ30 megapixel main camera ပါမယ်2 megapixel depth sensor ပါမယ်ပေါ့အပေါ်မှာတော့ကျွန်တော်ဒီမှာ mic တစ်လုံးပါမယ်ပြီးရင်ဒီမှာ volume up down power button ရယ်ဒီမှာ speaker ပါမယ် type C port ပါမယ် mic ပါမယ် 3.5mm audio jack ပါမယ်ဒီမှာတော့ကျွန်တော် sync port ပါပါမယ်မြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော် infinity V display ပေါ့ notch နဲ့ပဲလာတယ် selfie camera ကတော့5 megapixel သုံးထားတာ 6.5 inch PLS LCD HD Black resolution ကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะဒါကတော့ဖုန်းရဲ့အသားနာအနေထားပါပါတဲ့ပစ္စည်းလေးပြင်ပြရင် charger ကတော့10 watt charger ပဲပါပါတယ်နောက် type C ကျိုးပါပါမယ်ဖုန်းရဲ့စမ်းဆောင်ရည်အတွက်ကတော့ MTK Helio P35 ကိုအသုံးပြုပေးထားပြီးတော့ cache slot အနေနဲ့က3 cache slot single 2 cache memory cache ပြိုင်တူထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ်အဲ့တော့ဝယ်ရင်တော့ကျွန်တော်2 jet မပါဘူးဒါပေမဲ့လောလောဆယ်ဒီ Galaxy A04E ကိုဝယ်သေးရင်เนาะ Samsung ကနေပြီးတော့ဒီ Reman 2 jet RW105 လေးကိုလက်ဆောင်ထည့်ပေးပါတယ်ဒီတိုင်းပြမှာဝယ်ရင်တော့ဒီကောင်က9000 6000ဝန်းကျင်တော့ရှိပါမယ်ဒီ2 jet လေးက Android smartphone တွေရဲ့ထုံးစံတိုင်းချင်းရတော့ကြီးမယ်နောက်အဓိကကျွန်တော်တို့ဒီဖုန်းကိုပြရဟိဆိုတာ Android smartphone ရှာနေတဲ့သူတွေအတွက်နောက်ထပ် Samsung ကနေဒါ A04 မျိုးဆက်အသစ်ထွက်ပြီးဆိုတာပြောတာပါအရင်တော့ဒီဖုန်းမှာဘာကောင်းနေညာကောင်းနေဆိုကျွန်တော်တို့ကအရင်ချီးကျူးစရာတိတ်ပြောစရာတော့မရှိဘူးဘာလို့ဆိုတော့ Samsung ရဲ့ budget smartphone တွေမှာပါနေကြ feature တွေအတိုင်းပဲလာမယ် A04E လေးရဲ့ဒါစမြင်တွေ့ရမယ်အနေထား brightness ကိုကျွန်တော်တစ်ချက်ကြည့်လိုက်မယ် brightness ကတင်လို့ရသေးတယ်brightness ကတော်တော်လေးနေလို့ပြောလို့ရပါတယ်သူentry smartphone ထဲမှာအလင်းတော်တော်ကောင်းတယ်လို့ပြောလို့ရမယ်နောက်ပြီးရင်Samsung နေရဲ့ထုံးစံတိုင်းကတော့ Google service အားလုံးအဆင်ပြေပြေသုံးလို့ရမယ်နောက်ဒီကောင်ပေါ့နော်အဓိကကျတော့ Samsung budget smartphone တွေကဘာလို့ဈေးကွက်ထဲမှာရောင်းရအောင်ဆိုတော့ကျွန်တော်လုပ်ငန်းသုံးပေါ့နော်ဒါလုပ်ငန်းသုံးမဲ့သူတွေအတွက်က core recorder original ပါတယ်ဗျာဒီမှာ record ဆိုပြီးနှိမ့်လိုက်အောင်ပဲအတန်ဖန်းနေပါသည်ဆိုလည်းမအောင်ဘူးအဲ့ဒါဒီကောင်ရဲ့အာသာချက်အရင်ဘာမှပြောစရာမရှိဘူးဆိုတာ budget smartphone ဗျာအသစ်ထွက်လာတယ်အဲကျွန်တော်တို့ဒါသိအောင်လို့ပဲကျွန်တော်တို့ဒါမိတ်ဆက်ပြီးပြီး unboxing လုပ်ပြီးအတူတူကြည့်လိုက်တာပေါ့နော်အဲ့တော့ဒီသူ့ရဲ့ sensor ကြောင့်မဲလား display ကြောင့်မဲလားတော့မပြောတတ်ဘူးပေါ့နော်ကျွန်တော်တို့ရိုက်တဲ့ပုံပေါ့နော်ဒီမှာရိုက်မယ်ဟိဆိုရင်ဒီမှာအပြင်မှာရှိတဲ့အရာကပို့ပြီးတော့နီရဲ့ဘက်ကိုသွားတယ်ဗျာဒီထဲမှာရိုက်လိုက်ရင်တော့နည်းနည်းလေးနီဖြော့လေးနီဖွေးလေးဝါဖွေးလေးတော့ဖြစ်သွားတယ်အဲ့နော်နီဖွေးလေးဝါဖွေးလေးတော့ဖြစ်တယ်အဲ့တော့ကိုဆိုရင်တော့အပြင်မှာဆိုတော့နည်းနည်းလေးပို့ဖွေးမယ်ပေါ့ပြဿနာမရှိပါဘူးဗျာလာ budget smartphone ပဲ budget smartphone လောက်ကင်မရာပဲလာမှာပေါ့နော်အဲ့တော့ဒါကတော့ကျွန်တော် portrait ပေါ့နော် portrait မှုကတော့ဗလားနောက် object နဲ့ရှေ့က object နဲ့ဖြတ်တဲ့နေရာတော့လှပပလေးတော့ထွက်တယ်အဓိကပြဿနာကတော့ရိုက်လိုက်ရင်တော့ကင်မရာရှိရပြရိုက်လိုက်တာနဲ့ဆူတောက်လေးသွားတာเนาะ saturate ဖြစ်တဲ့အထက်ကျွန်တော်ဒီ saturate ပေါ့เนาะဒီကောင်ကတော့နည်းနည်းလေးနီးဖွေးဝါဖွေးဘက်ကိုသွားတယ်သူကင်မရာလေးကတော့ဒါပေမဲ့ကြီးမများနဲ့ပေါ့ဗျာ budget smartphone မှာတော်တော်ရှိပါဘူးဟလားကစ်တာပါပြီးရင်ကျွန်တော် selfie ကတော့ထုံးစံတိုင်း selfie ကတော့ selfie portrait ကတော့ဒီ Samsung မှာမဟုတ်ပါဘူးကျွန်တော်မနေ့ကပြောခဲ့လို့ပဲသူဘာနဲ့လာချောင်းအောင်ရိုက်မှာပဲ selfie ကတော့နောက်အဲ့မဲ့ဘလားမှုတွေပါတယ်ဗျဘလားကနောက်ခံ background ကိုဝါတဲ့နေရာမှာဘယ်လောက် level ဝါချင်တော့1 to 4 5ပေါ့နော်ဒါသူရဲ့5 megapixel selfie လေးပါဒီရတာတော့နေမှာဗျ5 megapixel selfie ဒါပေမဲ့ထိုက်တဲ့အလင်းရောင်ရှိတဲ့ဟိတ်ဆိုရင်တော့ကောင်းမွန်တဲ့ပုံရိပ်တော့ရပါမှာအဲ့တော့ဒီကောင်ဝယ်ပြီးဟိတ်ဆိုရင်တော့ကျွန်တော်တို့ကကင်မရာရိုက်ဖို့လို့ဘာလို့တော့အရင်ကြီးhigh ပြီးတော့မဝင်နေပေါ့နော်အဓိကဒါဒီ secondary phone လုံးနေနဲ့လုပ်ငန်းမှာသုံးမဲ့ Google service ပါခြင်းနဲ့ဟိတ်ဆိုရင်တော့တော်တော်အဆင်ပြေတယ်မိုးထဲမှာဘာတွေပါတော့တစ်ချက်ကြည့်အောင်မိုးထဲမှာတော့ pro မှုပါမယ်နောက် panorama မှုပါမယ် full မှုပါမယ် hyperlink ပါမယ်ပေါ့နော်အဲ့၄မျိုးပဲပါမယ်9မှုတော့မပါဘူးပေါ့နော်ကဲဟုတ်ပါပြီအဲ့တော့ကျွန်တော်တို့
ရုပ်နဲ့အတန်ထွက်လေးနည်းနည်းကြည့်အောင် A04E ရဲ့ရုပ်ထွက် quality အနေထားလေးပါပုံရိပ်ရည်သွေးကတော့ HD resolution ဆိုပြီးမဲ့ color accuracy contrast တွေကောင်းတယ်အရင်ကျွန်တော်တို့ဓာတ်ပုံရိုက်သလိုဖူးဖွေးမထွက်ဘူးပေါ့ဗျာအဲ့ဒီ contrast တွေ brightness တွေမဆိုးဘူးဒီနောက် HD resolution ဖြစ်နေလို့ကတ်ကြည့်လို့နည်းနည်းပြုတ်ထားချင်တာပဲရှိမယ်ဒါပေမဲ့ဒီလိုမျိုးဘေးညာဆောင်းကြည့်တဲ့ဟိတ်ဆိုရင်တော့ green angle ရတာနည်းတယ် Samsung ဖြစ်တဲ့အတွက်ကတော့သူ့ panel တွေကဒီ PLS LCD ဖြစ်လေ color အရောင်မျိုးတွေပြတာဟာခဲကြည့်မယ်ဟိတ်ဆိုရင်တော့တော်တော်အဆင်ပြေတဲ့ထဲမှာပါပါတယ် speaker အနေနဲ့ကတော့ budget smartphone ဖြစ်တာနဲ့ညီ mono speaker တစ်လုံးပဲပါမယ်ကျဲတဲ့ထဲမှာတော့ပါပါတယ်နားတော့တာဆင်ခဲ့ပြီးကြည့်ခဲ့ရတာတော့ A04E လေးရဲ့ရုပ်ထွက်တဲ့အတန်ကိုမြင်တွေ့ခံစားခဲ့ရတာဖြစ်ပါတယ်။ speaker က mono speaker အတန်ကျယ်ထဲမှာပါတယ်။အရင်တို့ထဲမှာမပါဘူး။ display ကတော့ကျွန်တော်ရှိမှာအားလုံးမြင်ခဲ့တဲ့အတိုင်းပါပဲ။အဆင်ပြေတယ်။ကြည့်ရတာကောင်းတယ်။ viewing angle ရတာနည်းတယ်။ဒါလေးပဲပေါ့။ A04E လေးကို unbox လုပ်ပြီးတော့မိတ်ဆက်ပေးရဆိုတာလေကျွန်တော်တို့က3သိန်းစွန်းစွန်းမှာ Samsung ကနေအသစ်ထွက်လာတာကိုသိသိချင်းလို့မိတ်ဆက်ပေးတာပါ။ဒီကောင်ကအဓိကဘယ်လိုလူတွေသုံးသင့်တာလဲဟေးဆိုတော့ကိုယ်လုပ်ငန်းအတွက် Google service တွေမရှိမဖြစ်လို့တယ်။နောက် call recording တွေသုံးရတယ်။ကိုယ့်ရဲ့ second phone လုံးနေနဲ့သုံးခြင်းနောက်တရုတ်ဖုန်းတွေပေါ့တရုတ်ကုမ္ပဏီတွေကတရုတ်လုံးနေမသုံးခြင်းဘူးဟေးတယ်။ဒီကောင်လေးဝင်နေပြီဆိုပြီးတော့ကျွန်တော်တို့ကကြော်ညာပေးတာဒီနေရာမှာတစ်ချက်ထည့်ပြောချင်တာဒီကောင်ကြီးကgame တွေဆော့ဖို့ high view ဝယ်ရမယ့်ဟာလည်းမဟုတ်ဘူး။နောက်ကင်မရာတွေကောင်းကောင်းရိုက်ချင်လို့ဆိုပြီးတော့လေ A04E ကိုမဝယ်နဲ့ပေါ့နော်။အလုံးအတွက်မဖြစ်မနေသုံးဖို့ secondary သုံးချင်တယ်ဆိုရင်တော့ A04E လေးဟာဝယ်ဖို့ဈေးကွက်ထဲမှာရောက်နေပါပြီလို့အသိပေးခြင်းလို့ unboxing လုပ်တာလို့ပြောရင်းနဲ့ဒီနေ့ unboxing လေးကိုဒီမှာလည်းအဆုံးသတ်ပါမယ်။အားလုံးဘိုင်ဘိုင်ပါခင်ဗျာ။